Dimitri ahí se llegó a la ahora ya juega desde me déjalo me pico me voy la vida no pico me como me เออมันไหนจ้าวะเลยเนาะเนี่ยนี่ก็ช่วยไม่ได้หรอกอารมณ์แบบแคปชินอ่ะไม่ได้หรอกเอาไปแช่เปียมันน่ะแพ้อยู่ถูกเนาะไปเม็งหน้าเป็นนี่ป่ะโอเคป่ะจีไว้เดี๋ยวเจตุป่ะเปีย2 ละป่ะ 2 ละ 3 ละป่ะเปีย อ๋อนี่อซอ่ะเนเน่วาเลยโอเคป่ะเนี่ยเข้าเดี๋ยวคุณน่ะไลน์มากองลูกป่ะกูนี่เนาะกูลิ้นทุ่งเองไลน์แชร์เลยเนี่ยมาลูกไปป่ะแล้วคนรู้ป่ะแชร์อยู่ละครับโอ้ไม่จําบาเนี่ยโฟนละป่ะโฟนละป่ะเปีย เมตตาบารมีอารมณ์เมตตาโอเคป่ะจ้ามาอยู่ใส่ป่ะเลยป่ะเนาะ เออดีบ่เดี๋ยวขาวเนเน่มูไปเปียดีโกไปขาวมูเมเล็บโฟบาเล็บโฟบาเปีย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 เล็
်ဒီနောက်ပဲပန်းနေပေါ့ပန်းပန်းရောပန်းရောကျားတော့ဘာလို့မပါဘူးမြအောင်လို့ပါဘူးစစ်တယ်ရရရရရဖိုင်လက်ပါဗျာဖိုင်လက်ဟာဘယ်ရပေးလဲစစ်လက်ပါစစ်လက်ပါလက်ဟောင်းလို့တော့နေရပြရဒီစားမဆိုင်ဘူးလေကဲငါကြီးမတူကြဘူး7လက်ပါဗျဒီကွင်းမှာလဲချွေချင်းလုံးကွင်းတက်ကြီးမှာပါเนาะကျွန်တော်တို့ရဲ့ပတယ်ကြီးမြို့နယ်တဲ့ကကျွဲရေကုန်းချေးရွာတဲ့ကချွေချင်းလုံးကွင်းတက်မှာပါ8လက်ပါဗျเนาะ10မှတ်0ပါဗျ8လက်ပါအဲရက်ပြန်ပွဲကတော့တော်တယ်အမှတ်တွေပေးတာအလူလောက်တလို့ပဲဗျာဗျာဗျာမင်းနဲ့ဖို့ပြီနဲ့တော့ဒီကွန်ကြပြတော့ရလားဝေးပါတယ်မြန်မာနိုင်လက်ပါအမှတ်ရရှိပါတယ်အမှတ်နိုင်လက်ပါလက်ဆက်နိုင်တယ်ဘာလဲဆက်တယ်တော့အောင်းနာအောင်နာနော်ပြရအောင်မွေးပွဲတွေပါဗျဒီပွဲတွေကတော့ကွန်မင်းထိုင်ခိုင်းပါတယ်ထိုင်ဟန်းလို့မြောက်သူပတ်ပြေးနေကွန်းနဲ့မှာပတ်တယ်ဗျဒီပွဲမှာမင်းကြီးကကွန်မင်းလက်နိုင်ပါတော့ဒီတမက်ဆက်ရအောင်ပါဗျာနော်ကွေးချိန်သွားပါပြီတော့ဒီတမက်ဆက်ရပြီးတော့လက်ဆက်ပြတ်ပဲအနေထားနေပြီးတော့နော်တော့ဒီတမက်ဆက်ရတယ်ဗျ
1 9 ပါ 1 9 ပါဗျာเนาะတဲလေးပဲလိုင်းရန်ရှဲလေးလိုဝေးပါเนาะစီပတ်တော်ခရေဂျီနဲ့ရွှေချင်းလုံးပိတ်ဟိုလဲလိုင်းရန် follow လေးလုပ်ပေးကြပါဗျာ2 9ပါတော်တင်အမှတ်နောက်တစ်မှတ်ထပ်တက်တယ်ဗျာ9ပါnine two service ချင်းပါဗျာနော် college service ပါဗျာတစ်ဖက်ရိုးထုတ်ပါအောက်ပိုင်းချက်ပြန်ပါဗျာအဲ့ဒီအမှတ် nine two ပါဗျာ college ကတိုင်းချက်ပြန်ပါဗျာအဲ့ဒီမှာလက်2ပါဗျပထမပွဲကတော်တင်နိုင်သွားပါတယ်ဗျာနော်ဒီပွဲကခေါင်းမှုပဲပွဲနော်အမှုမဲ့နေပြီးမှမဲ့ဘေးကုန်း11 2ပါဗျအမှတ်တက်ပါတယ်11 2စိတ်ရှိမှတမက်ရမယ်ပွဲတွေကဒီပွဲတွေကစိတ်ရမ်းရှိမှတမက်ရမယ်ဘာလို့လဲရဲနေလို့ဟုတ်တယ်ချက်ပြန်မှာအောက်ပိုင်းချက်ပြန်မှာခေါင်းမပါဘူးလေနော်ခြေတော်ရဲ့ဒူးရဲ့ပဲပေးရမယ်ပွဲတွေကေစားမယ်ခင်ဗျာဟုတ်ပါတယ်အောက်ပိုင်းချက်ပြန်မှာနောက်ခုနလိုင်းကြွားတော့ကပ်ဖြင်းရေးထားတာတော့ဖြတ်လိုက်တာเนาะပြန်ပြီးတော့ပြန်ွင့်မိတာပါဗျ1 2ဝေးပါတယ်2 11မှာဆက်မှာဘူးဝမ်းပါဗျ3 1တော်နေတမက်ထက်တက်ပါတယ်3 11ပါဗျ3 11ပါတယ်အမ3 1ပါဟုတ်တယ်ခေါင်းမပါဘူးเนาะအောက်ပိုင်းချက်ပြန်ပါနောက်တမက်ထက်တက်လည်းပြန်ပြီးပါတယ်ဗျ4 11ပါဒီမှာတော့တော်နေဒီမက်ဟုတ်ပါဘူးတော်နေတော့ထက်တက်မှတ်ပါ11 4ပါ4ပါကိုမျိုးကြီးပပွဲရတော့တော်တော်များများပါဗျာ11 4အသေးလေးတွေပေးပါလိုက်တွေ share တွေများများလုပ်ပေးနော်အသေးလေးတွေပေးပါမျိုးချင်းအသေးလေးတွေပေးပါဒီမှာဘုံတိုင်းခေါင်းဆောင်မလားအားလုံးပဲမင်္ဂလာပါဗျာနော်နောက်ပွဲဆက်ပွဲတွေကဒီထက်ပိုကောင်းမှုရှိတယ်ဗျာနော်ဒီမှာမန္တလေးကနာမည်ကြီးကစားသမားတွေရောကိုမြောင်ကလေးကနာမည်ကြီးကစားသမားတွေရောစုံနေရဗျာနော်ဟုတ်ရတော့ကြည့်ကောင်းပါပါဆက်ပွဲတွေရောဆက်ထားကြတယ်ဗျမင်္ဂလာပါခင်ဗျကိုကိုချစ်လေးဆိုရင်တော့ကိုလက်ပွားတော့ဘိုးသိန်းလိုလည်းရှိရဗျကိုပြိုင်းသမင်းအရှင်နဲ့ကိုလာရတယ်သမင်းအရှင်ကဘာမှမရှိဘူးကျွန်တော်သမင်းအတူတွေပါပဲချစ်လေးတို့ရောကြောင်ကလေးတို့ရောဗျာပါပါလေစားပါမယ်ခင်ဗျာပွဲလေးဟယ်လိုကိုလာပြောလင်းမိပါဗျာနော်ဆက်ပွဲတွေလေးဒါလည်း1တော်နေမှာမရဘူးလေတော်နေအမှတ်အများကြီးနေတယ်နောက်တစ်ပွဲကဟုတ်တယ်ဟုတ်တယ်ကောင်းပါပြီ वाई တော်တင်နိုင်သွားရခုဒုတိယဝဲတော်တင်အမှတ်အများကြီးနေနေ
ကျွန်တော်ဆက်ပြီးတော့ဆက်ပွဲရှင်ပြောပေးမယ်နော်ကွနော်ခဲဆရာလေးကိုမေးရတယ်ဟုတ်လားဆရာလေးကိုမေးရတယ်တွဲဖို့ပါဗျတတိဖို့ပါဘောလေးတို့နားရရရှိပါလေပါတယ်ဒီလိုမှာ3မှာ4မှာတော်ဒီတမက်ထက်တတ်ပါတယ်ဒီမှာလာမှာပါကျွန်တော်ပွဲကမရှိသေးဘူးဗျဒီရာဒီကတိတ်မကောင်းလို့နက္ခနာပွဲလေတော်ဒီတမက်ထက်ရရှိပါလေအမစစ်တတိပါစစ်တတိပါဗျစစ်တတိပါကြာဟုတ်7တတိပါတော်စီ3မှတ်ဆက်တက်တယ်ဗျာနော်7 3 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 7
မဲတီနဲ့ကိုမဆက်ပါနဲ့လို့ပြောတာကအလိုမှာလာတယ်အားမလို့မဲတီကလည်းမပြောဘူးမဲကဒါလိုက်ပါလေမဲတီတဲ့နိုင်တာဒီပါဗျတော်စီတော့တမတ်ခက်တက်တယ်ဗျတမတ်ရှိလိုက်လာတယ်ဗျတော်စီတမတ်ချင်းမထုတ်လိုက်တာတော့နိုင်တာတီဟုတ်တယ်ပွဲပဲဆက်ခိုင်းမယ်ပျော့ချင်းပရိုစတာရင်ပွဲပဲဆက်ခိုင်းမယ်ဦးလေးဦးလေးပတ်တန်းမစော့ခိုင်းပွဲရောဆက်နေပါလေအများကြီးဖြစ်မှာပွဲတွေကနော်ပူတော့ပေးလို့ဒါတော့ဆက်နေအဲ့ဒါတော့ဘယ်လိုလဲတော့မအောင်ကြည်ကြ ాయి ပေါ့ဒီလေရှိနေမယ်လေဒီမှာပြောနေမှာပေါ့ပေါ့လေကြည့်ကြည့်နိုင်တတိပါနိုင်တတိပါဗျာဟုတ်ပါဗျာလက်တတိပါဗျာတော်စင်တို့တမတ်ချင်းလက်ဖတ်လိုက်လာတယ်ဗျာနော်တမတ်တပါလေအမှတ်လက်တတိပါလက်တတိပါဗျာตะดีแม่ตะดีแล้วบอลตะดีแล้วกูไม่อ่ะปะตั้งเซ้นี่ล่ะป่วยเสร็จลูกตรงนี้ตรงนี้ป่วยเสร็จลูกเซ้นี่อ่ะเฮ้ยโหแล้วบอลอารมณ์เว้ยกูขอได้ลูกตะมัดตัดบาดิแม่โหแล้วบอลဒီမှာ16แมตช์เกมมาဗျโหแล้วบอลဗျတော်တယ်ပါဗျ။ဟုတ်တယ်ကိုကျိုးရေပတန်းခွဲအိုက်တော်တယ်ဟုတ်တယ်ပါဗဘွဲရှိမှာပါနော်ဘွဲတွေရောဆက်မှာပါအများကြီးရှိတယ်မန္တလေးကကစားသမားတွေရောပျောက်ကလေးကကစားသမားတွေရောအဆုံရှိတယ်ဗျာနော်ကျန်တဲ့ကစားသမားတွေရောနံမကြီးကစားသမားတွေရောနော်ကိုမယ်သီတို့ရောရောက်နေရဆိုတော့နော်ညာကြီးတို့ဦးမောင်တို့မန္တလေးကအကုန်လုံးရှိမှာပါဒီဘွဲပြီးဆက်ဘွဲလေးတွေထပ်ပြီးဖြစ်နေမှာဗျာအားလုံးကျေးဇူးတင်ပါတယ်ဗျာနော်
ကျွန်တော်ရဲ့ပေးလေးကိုလိုက်ရန် follow ရေလုပ်ပေးထားပါနောက်ပွဲတွေကြည့်လို့ရအောင်เนาะအားလုံးပဲအားလုံးကျေးဇူးတင်ပါတယ်ဗျာเนาะပထမပွဲကတော်စင်စားပေးဖွင့်နေတော်စင်နိုင်သွားပါတယ်ဒုတိယပွဲကအောက်ပိုင်းချက်ပြန်မှာတော်စင်ရှုံးသွားတယ်ဗျာတပွဲတပွဲနဲ့တေကျသွားပါတယ်ဗျာเนาะအားလုံးပဲပလေးသက်တွေအားလုံးပိုက်ကြောချင်းကြီးကိုအားလုံးကျေးဇူးအများကြီးတင်ပါတယ်တော်လိုက်လေးကိုခဏပိတ်မယ်ဗျာเนาะဆက်ပွဲလေးရှင်ထက်လွတ်မယ်အားလုံးကျေးဇူးပါဗျာ